အားလုံးပဲမင်္ဂလာပါကျွန်တော်ရေမြန်မာပြည်စင်နယ်များချာနေရနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ကြီးစားဆုံးနှင့်ကိုရင်သူမနာဆိုတဲ့ပရာလောကဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အောင်မီတာဖုံးတော်ကြီးကျောင်းထဲတွင်တရက်ပင်အုံးမင်မလကာပင်စသည်စသည်များစိုက်ပျိုးထားလေသည်ကျောင်းနိုင်ဆရာတော်ဦးဤတာကကျောင်းသို့လာသောတကားတကားမများအားကျောင်းမှထွက်သောတည်တည်များအားခြာကျွေးလေသည်ဆရာတော်ကြီးကသူကျောင်းမှထွက်သောတည်တည်များအားနှမျောတွန့်လို့ခြင်းမရှိပေထို့အတွက်ကြောင့်ကလေးသင်ငယ်များကအမဲလူလူလာကူးကြသည်ထိုထဲတွင်အဖွားကြီးတို့လည်းပါဝင်ဖြစ်လေသည်ထိုနေ့ကကိုရင်လေးသူမနာတရက်ပင်နာရောက်တော့တတိခုနေသောထိုဘွားကြီးအားရုတ်တရက်မြင်လိုက်ကအံ့ဩခြင်းများစွာဖြင့်ကြည်နေမိသည်မအံ့ဩလို့မရပါဘာကြောင့်လဲဆိုတော့အဖွားကြီးကတရက်သီးတွေကိုတကျူပြင်းမကူပဲသူ့လိုချင်သည့်တရက်သီးအားလက်ညှိုးဖြင့်ညွှန်လိုက်သည်နှင့်ပြုတ်ကျလာသည်ကိုရင်လေးသူမနာ၏စိတ်ထဲတွင်ထိုဘွားကြီး၏အစွမ်းအားငြင်းငြင်းချင်းသဘောကျရေးကြနေလေသည်သူစိတ်ထဲမှာလေထိုဘွားကြီးတက်မြောက်ထားသည့်ပညာများအားလိုချင်နေသောစိတ်ကဖြစ်ပေါ်လာသည်ထို့ကြောင့်တုံဆိုင်မနေတော့ပဲတက္ကမကြီးခဏနေပါဦးတည်သည်ကူပြီးပြန်ပြီးပြုနေသည့်အဖွားကြီးအားလှမ်းပြောလိုက်တော့အဖွားကြီးကကိုရင်လေးသူမနာအားလှည့်ကြည့်လိုက်သည်အဖွားကြီးမျက်နှာကတခြားသူများနဲ့မတူနှာခေါင်းကနည်းနည်းကောက်နေပြီးမျိုးစေ့ကချုံနေသောရှိနေသည်ကိုရင်လေးသူမနာကထိုဘွားကြီးမျက်လုံးများအားစိုက်ကြည့်လိုက်တော့အဖွားကြီးမှာမျက်နှာချက်ချင်းလွှဲသွားလေသည်ကိုရင်လေးဘာပြောစရာရှိလို့လဲဖွားကြီးကကိုရင်သူမနာအားမေးလိုက်သည်တက္ကမကြီးစုံးနာကတည်သည်ခုတာမြင်လိုက်လို့ပါအဲ့ဒါဘလူပညာနဲ့လှုပ်တယ်ဆိုတာသိကျင်ပြီလို့ပါကိုရင်ကိုဒီအကြောင်းပြောပြဖို့မလိုဘူးထင်တယ်ဟိုကိုရင်ကစိတ်ဝင်စားလို့ပါပြီးတော့အဲ့ဒီစွမ်းထက်တဲ့ပညာတွေသင်ရင်လို့တက္ကမကြီးသင်လို့ရမလားဒီပညာတွေကကိုရင်တို့ရဟန်းတွေနဲ့မဆိုင်ဘူးထင်တယ်မဆိုင်နဲ့ဆိုင်နဲ့မသိဘူးကိုရင်ကိုအဲ့ဒီပညာတွေသင်ပေးပါတက္ကမကြီးကောင်းပြီလေကိုရင်ဒီလောက်သင်ချင်နေမှတော့သင်ပေးရမှာပေါ့နောက်ပြန်ညာအဖွားရင်လာခဲ့တိတယ်မလားအဖွားရင်ကဖုန်းကြောင်းရဲ့မြောက်ဘက်မှာရှိတယ်ဆိုတာတိတယ်တက္ကမကြီးကိုရင်လာခဲ့မယ်ကိုရင်သူမနာပျော်ရှင်သွားလေသည်ထိုနေ့ညာဖုန်းကြောင်းတစ်ကြောင်းလုံးကျင်းနေချိန်ကိုရင်လေးသူမနာကျောင်းထဲမှာခိုးထွက်လာခဲ့သည်တက္ကမကြီးတက္ကမကြီးကိုရင်လေးရောက်လာပြီလားဝင်ခဲ့ပါအိမ်ကြီးထဲမှာဖန်မီးအောင်နဲ့မိန်တုံးမိန်တုံးလေးနေသည်အိမ်ကြီးထဲတွင်အမျိုးမည်မသိသောပစ္စည်းများတိရစ္ဆာန်ရေကုန်များစသဖြင့်ကြောက်စရာကောင်းနေလေသည်ကိုရင်လေးဒီပညာတွေကိုသင်ယူခြင်းနဲ့ဆိုတာသိကြပြီလားသင်ချာမှလုပ်လို့ပြောခြင်းနဲ့သင်ညာဘောဒကမာကြီးရဲ့ကိုရင်သင်ချာစဉ်းစားပြီးပါပြီကောင်းပြီလေရော့ဒါကိုတောက်လိုက်ကိုရင်လေးသူမနာလေအဖွားကြီးလမ်းပြီးတော့ခွက်အာယူပြီးကြည်လိုက်သည်ခွက်ထဲတွင်စကြီးမင်းတွေအယိုးများတခြားသောຢာများအားတင်ထားလေသည်ကိုရင်သူမနာထိုຢာများအမြင်တော့ယုံရှားနေလေသည်တောက်လိုက်လေဒီပညာတွေကိုတက်ခြင်းနဲ့ဆိုတက်ခြင်းမယုံနဲ့တောက်ပြလိုက်ကိုရင်သူမနာလေမျက်လုံးအားစုံမိတ်ကတောက်ချလိုက်တော့သည်ခွက်ထဲမှရင်များပိုက်ထဲဝင်သွားတော့ပူချင်းချင်းခံစားချက်ကြီးအားရလိုက်သည်တောက်ပြီးသင်လို့ရပါပြီတေချာမှတ်ထားပါကိုရင်လေးထိုနေ့မှစ၍ကိုရင်လေးသူမနာညာတိုင်းကျောင်းမှခိုးထွက်ကပညာများသင်ယူလာသည်မှာတလနီးပါးခန့်ရှိလာလေသည်ထို့ပေမဲ့အဖွားကြီးကလားပြီလားကွယ်ဆိုရင်ကိုရင်လေးသူမနာအားပညာသင်ဖို့မလာခိုင်းချေပညာသင်ဆုံးတဲ့ပွဲရှိတယ်ဆိုကမလာခိုင်းခြင်းဖြစ်သည်ကိုရင်သူမနာထိုပညာတွေသင်ယူလာသည်မှာအတော်ပင်တက်မြောက်လာနေပြီဖြစ်သည်သူမနာမင်းကိုကိုရင်ကြည့်ကြည့်နေတာညာတိုင်းပဲပြောက်သွားရလေရှူတို့တို့ပြောပါနန္ဒရပုံပုံကြားသွားပါမယ်မင်းသိချင်ငါပြောပြမယ်ဒီလိုကွာကိုရင်သူမနာလည်းကိုရင်လေးနန္ဒအားအကြောင်းစုံရှင်းပြလိုက်သည်ဟာဒါဆိုသူမနာမင်းသိနေတာအွန်လိုင်းပညာတွေပဲကွာမင်းငရဲကြီးလိမ့်မယ်မကြီးပါဘူးကွာနန္ဒရငါကဒီပညာတွေသင်ယူလို့သင်တာမဟုတ်ဘူးလေဘဲရမဆိုဒီစွမ်းနဲ့စမ်းကြည့်ကြုံလေးပါဒီမဲ့ကြည့်နေကိုရင်သူမနာကဩဇာပင်၌တည်နေသောဩဇာစီများလက်ညှိုးပြင်ထိုးပြီးအမိန့်တန်ပေးလိုက်သည်နှင့်ဩဇာစီများကျွေကြတာသည်ကိုရင်နန္ဒကတော့တိတ်မှန်ဩပြီမြင်းမီလာနန္ဒမလို့လေမင်းလည်းတင်ကြည့်နေပြီမလားဒီမှာသူမနာငါဒီပညာတွေကိုထင်လည်းမကြည့်ဘူးတင်လည်းမတင်ကြည့်ဘူးဒီကိစ္စဆရာတော်သိရင်မလွယ်ဘူးထိုကဲ့သို့ပြောဆိုကထွက်သွားလေတော့သည်နောက်တစ်နေ့မနက်၌အာကျွတ်ကျွတ်နားလိုက်တာဟာကိုရင်စားရအပြစ်လာလေမျက်လုံးကြီးကဖူးယောင်လို့မသိပါဘူးနန္ဒရဲ့မနေ့ကဒီအကောင်ဒီနေ့မနက်မှဖြစ်သွားတာပဲနန္ဒမင်းမြင်တယ်မလားဒီကိုရင်စားရကိုငါလှုပ်ထားတာသူမနာဘာလို့ဒီလိုလှုပ်တာလဲဘာလို့လဲဆိုတော့မနေ့ကသူကငါတန်ရှင်းကြတာမလုပ်ဘူးဆိုပြီးဆရာတော်ကိုသွားတိုင်လို့လှုပ်လိုက်တာဒီလိုလှုပ်တာဘာမှမကြိုက်ဘူးသူမနာအပားလေးလှုပ်ထားတာပါနန္ဒရဲ့ဘာမှပူမနေနဲ့ညကြရင်ကြောက်သွားလိမ့်မယ်လာပြည့်နေ့ညနေမှာတော့နန္ဒညကြရင်ငါပညာသေးဆုံးဝဲရှိတယ်အဲ့ဒါငါလိုက်သွားမလို့ဘာလို့လိုက်မှလဲသူမနာတော်ကြဆရာတော်တိမင်းမလွယ်ဘူးမတိပါဘူးငါသွားနေကြပါတက္ကမကြီးကလည်းငါ့ကိုလိုက်ခဲတဲ့ဟိုရောက်ရင်ထူးထူးဆန်းဆန်းနဲ့အများကြီးတွေ့ရလိမ့်မယ်တဲ့
ငါတို့စိတ်ဝင်စားနေပြီ။အင်းလေတားမြလေသွားဖို့သူမနာရဲ့။ထုံနှင်းညာလာပြီနေတွင်ကိုရင်လေးသူမနာလေအဖွားအိုကြီးနေသူပညာရှင်စုံပွဲအားလိုက်သွားလေသည်။အဖွားကြီးကိုဒီနောက်လိုက်လာခဲ့သည်။အကြခင်မီးလုံးကြီးများကောင်းငင်ပေါ်တွင်ဝုန်းကနေဝုန်းကနေတက်လာလေသည်ကိုမြင်လိုက်ရသည်။ကိုရင်ဒီနေရာမှာခဏဆောင်ပြန်လာခဲ့မယ်။ထိုးသူပြောပြီးအဖွားကြီးကထွက်သွားသည်။ခဏကြာတွင်အဖွားကြီးလက်ထက်တွင်စားစရာပုဂံများကြီးတစ်ချက်ပါလာလေသည်။ရော့ကိုရင်လေးစားဖို့စားကြည့်ပါဦး။ဟာမုံတွေကရှည်ပဲ။ကိုရင်လေးလည်းပုဂံများထဲမှမုံများအားယူပြီးစားကြည့်လေသည်။စားလို့ကောင်းတယ်ဒကမာကြီး။ဒကမာကြီးကမစားဘူးလား။ဒကမာကြီးတို့ကပြီးမှစားကြမှာပညာပြိုင်လာဦးမယ်။အော်ဟုတ်လားကောင်းပြီပြိုင်ကြလေ။ထိုနေရာ၌မိမကြီးများအမျိုးသားကြီးများတခြားအရွယ်ပေါင်းသူလူပေါင်းသူများအားတွေ့ရလေသည်။စားပွဲတော်ပွဲကြီးများကလည်းတဝိုင်းတဝိုင်းဆိုလျင်အကျယ်ကြီးဖြစ်သည်။ထုံနှင်းညကကိုရင်လေးသူမနာစားကောင်းကောင်းဖြင့်ဘိုက်ကောင်းအောင်စားလိုက်မိသည်နန်းနာရီမင်းညကပြောစရာကောင်းလိုက်တာစားစရာတွေကလည်းအများကြီးပဲငါမမြင်ဘူးစားဦးလားလို့ပါတယ်ငါလည်းစားပြစ်တာပေါ့တော်တော်ဘိုက်ကားသွားတယ်ကွာသူမနာငါပြောပြမယ်မင်းမင်းညကစားခဲ့ဆိုတာကတကယ်စားတော့မဖြစ်နိုင်ဘူးအဲ့ဒါအမြင်မအောင်ဖန်ဆင်းထားတာပဲဖြစ်မယ်ဖန်ဆင်းထားတာမဟုတ်ပါဘူးနန်းနာရီတကယ်စစ်တူပါကွာမင်းမယုံရင်နောက်တစ်ခါလာပြီးနေကြမင်းသွားခဲ့တဲ့နေရာရဲ့ပြီးတော့မင်းစားခဲ့တဲ့အရာတွေအားလုံးကိုအမှတ်သားတစ်ခုဖြစ်အောင်ဒုတ်လေးတွေနဲ့မှတ်ထားခဲ့ကွာ။ဘာလို့အဲ့လိုလုပ်ခိုင်းတာလဲနန္ဒ။မကြခင်သိရမှာပေါ့ကွာ။မင်းငါပြောတာမယုံရင်စောင့်ကြည့်ပေါ့။အေးလေလုပ်ကြည့်ရပေါ့။နောက်တစ်ခါလာပြီးနေတွင်ကိုရင်သူမနာဒုတ်ချောင်းလေးများစွာအားဖွဲ့ပြီးယူလာကသွားရလမ်းတစ်လျှောက်နဲ့သူစားတော့ခဲ့တဲ့နေရာများအားဒုတ်နေထိုးကမှတ်ထားခဲ့လေသည်။မနက်လင်းတည်နဲ့သူမနာမင်းကငါလက်တွေ့ပြရတော့မယ်။လာငါနောက်လိုက်ခဲ့။ဘာလဲနန္ဒရဲ့။ဘာကူလက်တွေ့ပြမှာလဲ။မင်းကိုပြောထားတယ်လေမင်းမင်းကြီးကစားခဲ့တဲ့နေရာတွေမင်းသွားခဲ့တဲ့နေရာတွေကိုမင်းမှတ်ထားတယ်မလားအဲ့ဒါပြမလို့ပဲအေးဟုတ်သားပဲလာသွားကြစို့ကိုရင်သူမနာမှတ်ထားသည့်ဒုံချောင်းလေးများအတိုင်းရှောက်သွားမိလေတော့ရွာပြင်ကခြုံတွေလေခွက်တွေရှိရသူရောက်လာလေသည်သူမနာကြည်စမ်းမင်းမင်းကြီးကစားလာခဲ့တယ်ဆိုတာတွေဟင်းဒါချီးပုံတွေပဲဩဩဟုတ်ကိုရင်သူမနာဝေါကနေအန်ချလိုက်လေသည်သူ့အံပယ်များမှာမဲမဲပုပ်ပုပ်ကြီးတွေနဲ့ရုံစရာကောင်းလာသည်ဘလို့လဲသူမနာငါပြောတာယုံပြီလားခိုလေခွေတဲ့ကြည်စံမင်းဆိုင်ထားတဲ့ဒုတ်တွေမနှဲပါလားအကုန်လုံးချေးပုံတွေကြီးပဲမင်းကိုပညာသင်ပေးနေတယ်ဆိုတဲ့အဖွားကြီးကကြီးစားဆုံးပဲကွာသူမနာငါဘလို့လို့ရမလဲငါဒီပညာတွေမလို့ရင်တော့ဘုနတာဆရာတော်ကိုပြောပြပြီးမင်းပညာတွေကိုဆရာတယောက်ယောက်စီလှူလိုက်ပေါ့အေးပါငါမင်းပြောသလိုလုပ်လိုက်ပါမယ်ထုံးနေမှာစာယူကိုရင်လေးသူမနာလေးနောင်တာကြီးစွာရပြီးပညာများအားဆုံးတော်လိုက်လေသည်ဇာတန်လေးကတော့ဒီမှာနေပြီးပါပြီ။နားစင်ကြရတော့မိတ်ဆွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်း၊ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ။